ဝက်ကလေးထဲ့ဖို့အစဉ်သိဖြစ်နေပြီပေါ့နော်ရုပ်ကလေးတွေနော်ဒီတော့မာတက်ပြားလည်းပြီးပြီဒါတော့ဝက်အနည်းပဲအနည်းတက်ရဖို့ဒီအိတ်ပေါ့နော်ဒီအခုပေးမိပေါ့နော်စီရဖံဘာကြီးရေလက်တိုင်းသွားပါဘူးဘာမှာတော့ကျွန်တော်လက်နေတာပါခင်ဗျာတာပေါ့လေးတေချာပြင်ပြီးပြီးကိုပါဘူးဝက်ကလေးဝင်နေတာကြာရင်ဒီကောင်လေးဒီဝက်ဆာအစာဖွဲ့လေးနည်းနည်းပပလိုက်စီရပဲပေါ့နော်ဒီကမင်းအဲ့ဒီစတဲ့ဖြစ်တော့ပါဘူးအဲ့အစာဖွဲ့ပေါ့နော်အစာဖွဲ့ဒါလေးဖဲ့တယ်ဝက်ညောအဲ့လိုတော့တယ်အဲ့လိုအစာဖတ်ရတယ်ကြာတာကျွန်တော်ဆီကဝက်ရောပေါ့နော်အာဒီဗီဒီယိုရကျွန်တော်ဟိုဝက်ရောအဆင်သင့်ဖြစ်တာလေးတွေလာရောက်တင်ပြပေးတော့ပါနော်ဝက်ကတော့ဝက်ကလေးဝင်တဲ့ခါကျမှပဲကျွန်တော်နောက်တစ်ခါကြာရင်ရိုက်ပြပါမယ်ဗျအဲ့တော့ရေမြောင်းပါနော်ရေမြောင်းတော့နှစ်တောင်တော့ပါနော်အကျယ်နဲ့တော့နဲ့လေးလုံးနားလုံးအားလုံးတော့ဆောက်ရည်နော်ဒီရောက်ဒီလေကကြာရင်ဒီမှာအပေါက်လေးကမဖောက်တာပြရပါလေအပေါက်ပိုက်ဖို့အတွက်ဒီကောင်းလားဒီပတ်လုံးလည်းဘောနော်ဒီထိုးထည့်လိုက်ပါလေထိုးထည့်လိုက်လို့ဆိုရင်ဒီကတော့ပိုက်ပါတယ်ဘောနော်ဒီရုပ်တဲမှာရေမကြီးအောင်လားရေမဆန့်ခွဲအောင်ဒီမှာပေါက်ဖောက်တာပါပဲရေအဲ့ဒီမှာဒီလောက်ရလို့ရှိရင်တော့ကုတ်တူကုတ်တူအောက်ကကြောက်ရကြောက်ရဘုန်းနော်ဒီဘက်ဝက်စီးပဲပဲတော့ရေမကြီးဘူးအောင်ရေကြီးအောင်မရောက်ပါဘူးအဲ့ဒါကြောင့်ဒီလိုအဲ့လိုပေါက်ဖောက်တာပါပဲရတဲ့မှာရောက်ပါပဲရှိလို့ပါဒီလိုအစင်းလေးကိုလုံလိုက်လို့ပြီးသွားပါပြီနောက်ဝတ်တော့ရဖြစ်ပါတော့ဒီကရယ်ဝင်တဲ့ခါကျရင်မင်းလေးပါလေလိုက်ထိုးဆက်ဟုတ်ရတစ်ပြားရေးတောင်းဝဲရှိတောင်းရှိနေတဲ့ပပရပါပဲအားတော့ဝက်ပချီထိုးတဲ့တံပြားပေါ့နော်ငါလက်ကန်အောင်ပါတော့ပြားနေဟိုအောက်ဒီများတိထိုးချပါဒီပေါ်ကနေဒီများတိထိုးချပါအဲ့လိုပေါ့နော်ဒါနဲ့ထိုးချပါလေပချီဒါနဲ့ထိုးရပြီဝက်ငယ်တဲ့ခါကျဒါလည်းသုံးရတယ်နောက်ပြီးတော့တပြက်စီလည်းသုံးရတယ်ညာဟောဒီမှာမှန်တစ်ချက်ကွဲနေ
ခိုးပဲလာခိုးလာတော့မသိဘူးဒုက္ခမှန်လည်းပြန်ရပါဦးနော်ဘယ်ရလဲကြည့်ရူကဲဒါအရောကတော့အစင်သိဖြစ်ကိုပါပြီဘွက်ကလေးဆောက်ရဆောက်ကြည့်ကြပါပဲနော်ဘာမင်းလုံးပူပေးတဲ့မင်းကတော့ဒီမျိုးပေါ့နော်ဒီကောင်ကတော့ပူပဲပေါ့နော်အောက်မှာဝယ်အဲ့လို့ရှိရင်ဝယ်ဝတ်ကလေးတွေအနွေးတော့ပေါ့အနွေးတက်ရတော့ဒါပဲဒါဒါဒီမင်းကတော့ခံတတိလေးနှခံကတော့ဝက်ဖြားတာတို့နေမကောင်းတာတို့ထဲ့ဖို့အတွက်ပေါ့နော်ဒါတော့ခံတတိလေးပါပဲနှခံလေးကားပေါ့တော့တစ်ဖက်နှခံစစ်ဝဲတော့နေကောင်းဝဲနေကောင်းဝဲရောထားလို့မရပါဘူးရောထားလို့ရှိရင် Google တော့ကောင်းဒီမှာလဲအောက်ဆုံးနောက်ဆုံးမှာပေါ့နော်နောက်ဆုံးမှာပိုက်လို့ကြီးဒီကြာပေါ့ဒီတော့ထားရပါတယ်အဲ့ဒီအထက်ကစံကတော့ဝဲကလေးတေးလေးကြောင်ကြောင်ဟောင်းအဲ့ဒါနဲ့ပြိတာပါလေဒီတရော်လုံးကပိုက်လို့ပေါက်၃ပေါက်ရှိပါတယ်ဒါကတော့ not so အလဲမှာတစ်ပေါက်နောက်တော့ဟိုနံပါတ်၃ခါလောက်မှာတစ်ပေါက်ပေါ့နော်တစ်ပေါက်ထည့်တာပါတယ်ရင်လေးလို့လွယ်ပန်ကာလားပန်ကာရောစစ်လို့ပါခင်ဗျာကျွန်တော်တို့မြန်မာပြည်ချမြန်မာပြည်ဘက်မှာတော့ဒီလိုမျိုးမင်းနေနဲ့ပြည့်စုံဆိုရင်တော့အဆင်ပြေလောက်တော့ထင်ပါတယ်ခင်ဗျာဒီကတည်းကမင်းက24နိုင်လို့မှန်တာမှမဟုတ်လားဒီအလဲတက်တက်မှာတော့အခုချိန်တိုင်းအေးချိန်တိုင်းဖို့အတွက်မာဒီတွေ့လောင်ကြတဲ့ဥစ္စာဒီကတစ်ခုရယ်ဒီမှာတစ်ခုကြတဲ့ခုရယ်ဟာဒီဥစ္စာတစ်ခုပါနော်တောက်ခုအခုချိန်တိုင်းဖို့အတွက်အခုချိန်အေးချိန်ပါနော်ဒါလည်းကြည့်ရပါတယ်ဒီရုပ်တော့မှန်ခွဲရညာလိုက်ရဟမှာလည်းတစ်ချက်ဒါ
ာလည်းရေပိုက်ပေါ့ရေပေါ့ပဲဘောနော်လောက်တာအစီလေးပဲဟုတ်ကဲ့ဒီဗီဒီယိုလေးကတော့ကျွန်တော်ဝက်ရုပ်တက်တက်ကိုတင်ဆက်ပေးတာဖြစ်ပါတယ်ဝက်ကလေးမဝင်ရသေးဘူးဘောနော်ဝက်ကလေးဝင်တဲ့အခါကျောင်းကကျွန်တော်ပြန်လိုက်တင်ဆက်မှာဖြစ်ပါတယ်ခင်ဗျာပြန်လိုက်တင်ပြပါမယ်ကိုယ်တိုင်ကလည်းကတည်းကကျွန်တော်ပြန်လဲတင်ပြပါမယ်။ဒါကတော့ဝက်စာတွေပေါ့နော်။ဝက်စာတွေတော့ခံရပဲများတယ်ကွ။ဝက်စာခံစားရတဲ့ပဲပေါ့နော်။ကတော့တော့ခံအစားတွေတော့ကျွန်တော်လည်းဖတ်မတတ်တဲ့အတွက်ဒဇယ်ရတော့ပြောမတတ်ပါဘူးခင်ဗျာမတူဘူးတော့ဒါဒီတစ်ခွက်ရတစ်မျိုးဒီတစ်ခွက်ရတစ်မျိုးကောင်းတော့ဆက်အဲ့တော်တော်လာဝစီဒီကောင်းတော့ပြောင်းပြောင်းဒီစိတ်မပါဘူးနော်ကျွန်တော်ပြန်ပါမယ်မပြောင်းဘူးပြောင်းပြောင်းမှန်ကျလာဒီမှာလည်းပြောင်းဒီစိတ်မပါဘူးလုံးဝပြောင်းဝဲဒီကောင်းတော့ဒီစိတ်မပါဘူးကောနော်ဒီစိတ်ကတော့ဒီမှာပဲဖြစ်မယ်ခန်းစားရတဲ့ကျွန်တော်လည်းဖတ်မတတ်ဘူးညဟုတ်ကဲ့ဒါဆိုရင်တော့ DVD ရဒီလောက်ပါပဲညကျွန်တော်ရဲ့ channel လည်း subscribe လည်းနိုင်ပြီးတော့အပူကြတာပါအောင်နော်ဟုတ်ကဲ့ကျွန်တော်အစဉ်ဆက်မှပြန်ဝက်နဲ့ဝက်နဲ့ပတ်သက်တာလည်းအကုန်လုံးသင်စားပြီးမှပြပါရခင်ဗျာနောက်ထပ်ဒီမှာပြန်လဲစောက်ပြီးတော့ကျေးဇူးပေးကြပါဦးဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ